အားလုံးဘေးကင်းကရေးကြံကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့ငြိမ်းချမ်းသူဖြစ်ဖို့ဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်ငြိမ်းချမ်းကြတာပေါ့ဘယ်ချိန်မျိုးမှမဆိုးပူလောင်မှုနဲ့နေရတာကိုဘယ်သူမှမချိုက်ဘူးအဆင်မပြေမှုတွေအန္တရာယ်တွေအနောက်အရှက်တွေဒီအရာတွေဘယ်သူမှမကြုံချင်ဘူးအေးစစ်စစ်လေးပဲနေချင်ကြတော့ပေါ့ဒါပေမဲ့အနတ္တလောကထဲမှာအေးစစ်စစ်နေချင်တိုင်းလဲကိုနေချင်တယ်လို့နေလို့မရနိုင်ဘူးပဝင်းကျင်တဲ့နေရာဖြစ်တဲ့အတွက်ကြောင့်ပဝင်းကျင်ရဲ့ရိုက်ခတ်မှုဆိုတာအမြဲကြုံကြရလိမ့်မယ်ဒီခါမှာဘုရားရှင်ကိုရောမြတ်မှာကြားတာကတော့သီခံခြင်းသဘောတရားစကားတွေကိုသီခံနိုင်ရမယ်အဲ့ဒီစကားတွေကိုသီးခံနိုင်ပြီဆိုလို့ရှိရင်ငြိမ်ချမ်းတယ်။နိဗ္ဗာန်သွားတဲ့လမ်းခရီးမှာသီးခံခြင်းတရားကလည်းအရေးပါတယ်။အဲ့ဒီသီးခံခြင်းသဘောတရားထဲမှာအပူအေးကိုသီးခံနိုင်တာ၊စာလောင်ခြင်းကိုသီးခံနိုင်တာတွေအပါအဝင်နောက်ဆုံးစကားတွေကိုသီးခံနိုင်ရတယ်။လူအမျိုးမျိုးနဲ့အထွေထွေနှလုံးသွင်းအမျိုးမျိုးသဘောထားအမျိုးမျိုးစရိုက်အမျိုးမျိုးနဲ့ဆိုတော့ကိုယ်သဘောနဲ့လူတိုင်းကိုင်ညီနေတာမဟုတ်ဘူး။နောက်ကိုယ့်အပေါ်မှာလည်းပဲအမြင်တစ်မျိုးတည်းပဲမြင်ကြတာမဟုတ်ဘူးဆိုတာအမှန်တရား။လူကျင်တလောက်လူကိုယ့်ကိုအပြစ်ပြောမဲ့သူကပြောမှာပဲကိုယ့်အလှူထဲမှာကိုကိုယ့်ကိုနစ်နာသွားအောင်လုပ်တဲ့သူကလုပ်တာပဲ။ကုသိုလ်ကောင်းမှုလုပ်ကျင်တလောက်လုပ်အပြစ်ပြောမဲ့သူကထိုင်ပြောမှာပဲအဝေဖန်တဲ့သူကထိုင်ဝေဖန်မှာပဲအဲ့တော့လောကမှာကလူတွေကမရင်ကျက်တဲ့အခါကျတော့သူတခွန်းပြောရင်ကိုတခွန်းပြန်ပြီးတော့တုံ့ပြန်တယ်အဲ့တော့အဲ့မှာရက်မသွားဘူးဟိုဘက်ကလည်းတခွန်းပြန်လာတာပဲကိုကလည်းတခွန်းပြန်သွားတာပဲမဆုံးနိုင်တော့စကားတွေကိုတီးမခံနိုင်ခြင်းဟာမိတွေကိုပွားစေတယ်အေးချမ်းဖို့မပြင်းနိုင်ဘူးနိဗ္ဗာန်ဆိုတဲ့လမ်းကြောင်းကိုအသာထားအောင်လောလောဆယ်အေးအေးချမ်းချမ်းနေကြတာဆိုရင်အဲ့စကားတွေကိုဥပဒေပြုထားနိုင်မှာဖြစ်တာပြောတိုင်းတုံ့လုံနေလို့အဆင်မပြေဘူးပြောမှာပဲအပြောလွတ်တဲ့သူဆိုတာမြတ်စွာဘုရားကအစအပြောမလွတ်ဘူးမရှိဘူးလောကမှာအဲ့တော့တည်ငြိမ်ကြတဲ့သူတွေအေးချမ်းကြတဲ့သူတွေဆိုတာကြတော့ဘာတွေလဲဆိုတော့မြတ်စွာဘုရားဖြစ်စေခြင်းတဲ့ကာယဝိဝေကစိတ်တဝိဝေကဥပရိဝိဝေကဆိုတဲ့ဝိဝေကတရားတွေနဲ့နေတာအပေါင်းအသင်းပေါင်းသင်ခြင်းဆိုတဲ့အရာမှာမလိုအပ်ဘဲနဲ့လူတွေအများကြီးပေါင်းမနေဘူးကာယဝိဝေကအားဖြင့်စိတ်တဝိဝေကအားဖြင့်လည်းလောဘဒေါသစတဲ့ကိလေသာတွေနဲ့ကင်းစိတ်နေအောင်နေတယ်ချုပ်ငင်းခြင်းကိုမျက်မှောက်ပြုပြီးတော့နေတယ်ဥပရိဝိဝေကအားဖြင့်သင်္ခါရတရားတွေရဲ့မမြဲခြင်းကိုသာဆင်ခြင်ပြီးတော့နေတယ်။ဒီတော့မှသူကအေးချမ်းတာ။ကျန်တဲ့နေလန်းတွေနဲ့အေးချမ်းပါတယ်ဘလောက်ပြောပြော။လောကီထဲမှာအလုံးလုံးနေတဲ့များကာလပတ်လုံး။လောကီလူသားတွေနဲ့ပတ်သက်နေတဲ့များကာလပတ်လုံး။တစ်နေ့တစ်မျိုးပူလောင်မှုကိုရမှာပဲ။အေးချမ်းခြင်းနဲ့မအေးချမ်းနိုင်ဘူး။ဒီတော့ကိုကိုကိုမြတ်စွာဘုရားမှားတဲ့အတိုင်းကိုယ်ဤကင်းစိတ်ခြင်းစိတ်ဤကင်းစိတ်ခြင်းဆိုတဲ့ကင်းစိတ်ခြင်းမျိုးနဲ့လည်းနေနိုင်ရမယ်ပြည်တဲ့အခါသီးခံနိုင်စွာလည်းရှိရမယ်ဒါဆိုငြိမ်းချမ်းတဲ့သူဖြစ်ပြီးကိုကိုကိုပဲစမ်းစစ်တခွန်ပြောတခွန်မခံပြန်တုံ့ပြန်တတ်တဲ့သူလားဒီလိုပဲမတိကျိုးကြုံပဲနေလိုက်တဲ့သူလားကာယကံမြောက်လားမထိခိုက်သေးဘူးအကျိုးပြည့်စေလောက်အောင်မဟုတ်သေးဘူးဆိုဥပိ္ခာပြုထားလိုက်လို့ရတယ်ကာယကံမြောက်တွေဖြစ်လာပြီအကျိုးပြည့်စုံလောက်အောင်လည်းဖြစ်လာပြီဆိုရင်တော့တရားလမ်းကြောင်းရသူရပ်တန့်သွားအောင်လောက်ရမယ်နိလန်တွေအများကြီးရှိတယ်အကုသိုလ်နည်းနဲ့မဟုတ်ဘဲနဲ့တခွန်ပြောတခွန်ပြန်တုံ့ပြန်နေတာမျိုးမဟုတ်ဘဲနဲ့တခွန်ကြားတခွန်စာလောက်စိတ်ထိခိုက်တာမျိုးမဟုတ်ဘဲနဲ့စကားတွေသိခံနိုင်ရတယ်ဒါအချုပ်ပါပဲအဲ့တော့ငြိမ်းချမ်းကြတဲ့သူဖြစ်ရင်စကားတွေကိုသိခံရမယ်ဘုရားပြောတဲ့ဝိဝေကတရားနဲ့နေရမယ်။အငြင်းချမ်းတဲ့သူဖြစ်လိမ့်မယ်။ဒါကြောင့်မလို့တရားနာသူအပေါင်းသူတော်ကောင်းတို့နဲ့တကွကဘာသူကဘာသာအပေါင်း
တရားလမ်းကြောင်းပေါ်မှာပျော်မွေ့ကြပြီးတော့တရားနဲ့သာရင်ပါတရားနဲ့သာပျော်မွေ့တဲ့သူတွေဖြစ်ပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ